Minglaba LR Preset Channel ga ni biyo chou so ba de. Chon ga do LR Preset Channel ye admin tu lo be ti tha be ba. Chon ko chon twi tu me me sat taw ba u. Ba bu lo le so ro chon lo di myanmarversion.com so le website ma shi de profile ne ma ma chon lo tan ya chin 3 yauk ga ni me sat tar shi ba de. Jesus bi chon lo website ko le la le bo le phai kho ba de. Okay, da so lo shin yin chon di ni di video ma pyo pyo wa me a chang ya ga bo no. YouTube win win me ya gen YouTube ye sin min sikan jet de ya ba le phit ma le. Naw pi lo YouTube win win shao lwa tin mon tin ni bo no. YouTube patana program lo kho la bo no. A ri ye shao lwa tin mon tin ni o chon di video file le ma pyo pyo pi daw ma phit ba de. Patama au song ni ne YouTube ma win win sha me so lo shin YouTube ye sikan jet de yo ti tha bo lo ba de. A ra de ya do number 1 chat ga မိမိရဲ့ channel မှာ subscriber 1000 ကျော်ရှိဖို့လိုအပ်ပါတယ်နံပါတ် 2 အချက်ကကြတော့တစ်နှစ်အတွင်း viewer ပေါ့เนาะကြည့်ရှုချိန်ကြည့်ရှုမှုနိုင် 4000 ကျော်ရှိရပါမယ်တစ်နှစ်အတွင်းနိုင် 4000 ကျော်เนาะနံပါတ် 3 အချက်ကကြတော့ဆက်ရှိနှစ်ပြည်သားလို့ဖြစ်ရပါမယ်နံပါတ် 4 ကကြတော့ကျွန်တော်ရဖို့အတွက်တင့်လျော်မဲ့ video file ဖြစ်ဖို့လိုအပ်ပါတယ်ဘာလို့ဆိုလိုချင်တာလဲဆိုတော့ copyright ထိလို့မရပါဘူးကိုယ်ပိုင် creation လုပ်ထားတဲ့ video file ဆိုပို့ကောင်းပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ YouTube partner program ဖြစ်ဖို့အတွက်ရှောက်လွာတင်ပုံတင်နီးပေါ့เนาะဝင်ဝေရဖို့အတွက်ရှောက်လွာတင်ပုံတင်နီးကို ကျွန်တော်တို့တွားကြည့်ကြရအောင်เนาะပထမဦးဆုံးဒီLR ဆွဲเมนูကိုနှိပ်မယ်ပြီးလို့ရှိရင်YouTube Studio ထဲကိုဝင်မယ်ဒီYouTube Studio ထဲကိုဝင်ပြီးရတဲ့ဘယ်ဘက်အောက်မှာငွေရှာခြင်းဆိုတာကိုတွေ့ပါမယ်ကျွန်တော်အားလုံးငွေရှာခြင်းကိုနှိပ်မယ်YouTube ငွေရှာခြင်း ຊັ້ນໃສ່ວ່າຕຫຼອງຈໍແນ່ບາແລ້ວຈິດຊູໃຈນາຍຈິດຊູໃຈ4000ຈໍຊິບໍ່ລົດອັບວ່າແລ້ວບໍນໍຄືເຈົ້າເຮົາອະຄູ page ကိုတောင်းมาဖြစ်ပါတယ်เนาะโอเคအဆင့်1အနေနဲ့ကျွန်တော်YouTube partner program ရဲ့စီမင်းစည်းကမ်းတွေကိုဖတ်ရှုပါဆိုပြီးတော့ကျွန်တော်ပြောတယ်အဲဆိုလိုချင်တဲ့အတိတ်ပဲကသူတို့ရဲ့စာချုပ်ကိုတေချာဖတ်ခိုင်းနေဆိုတဲ့သဘောမျိုးပေါ့เนาะအဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီစာချုပ်ကိုအခုဖတ်လိုက်မယ်ပေါ့เนาะအခုမြန်မာလိုလဲတွေ့မယ်ဂျပန်လိုရေးထားလဲတွေ့မယ်ပေါ့เนาะအဖြစ်နိုင်တော့အစနဲ့အ
sin pyan mi phat ba me lo lo sei lo chano khu ho video yai da so lo lak khan nait lai me no lak khan ne so yo tabo tu ni de tabo tu ni yo nait me pi lo shin tsugi ikimasu shi o sat twa me lo nait lai me no nait lai bi so lo a chain ya o ne ne ja la ma ti u ji ya lo ran ne so le chano a sin tik ko lo lo sei sao lai ba me video yai tha so lo no จำล้าไม่ได้เนาะโอเคอเซนติกนี่เนี่ยปี้บาบีဆိုပြီးတော့ကျွန်တော်တို့ပြောတယ်เนาะဒီမှာအเซนติกနေเนี่ยပြီးပါပြီရဲ့ဒါဆိုလို့ရှင်ကျွန်တော်အเซนติกကိုသွားမယ်အเซนติกကဘာလဲဆိုတော့ဒီ ဒီ Google ADS ဆိုတာပေါ့เนาะဒီ Google ADS ဒီကောင်းပေါ့เนาะ Google ADS ကိုဒီမှာ login ဝင်ပြီးတော့ဒီကိုယ့်ဝက်ဂျစ်စတာလုပ်လို့ရှိရင်လုပ်လို့ရမှာဖြစ်ပါတယ်မြန်မာပြည်ကတော့တေချာတယ်မရလောက်ထင်တယ်ခင်ဗျမရဘူးကိုယ်စီရခိုင်လုံးမရဘူးများတယ်အဲ့တော့ကြောင့်တကယ်လို့ ဒီရှိတယ်ပေါ့เนาะအဲ့နိုင်ငံနေနဲ့ဆက်သွယ်တကယ်ချင်းနေကိုဆက်သွယ်ပြီးတော့ငွေထုတ်လို့ရမှာဖြစ်ပါတယ်ပေါ့เนาะအမ် အဲ့ဒါဆိုလို့ရှိရင်ကျွန်တော် login ဝင်လိုက်မယ်เนาะโอเคအခုပေါ်လာတော့ကျွန်တော်ရှိပြီးသား ADS Google account ပေါ့เนาะအကောင့်နဲ့ဒီ password ရိုက်ထည့်ပြီး login ဝင်အောင်မယ်
နည်းနည်းကြည့်လိုက်မယ်เนาะကျွန်တော်โอเคအဆင့်နှစ်လည်းပြီးွားပြီဆိုတော့အဆင့်3ပေါ့နော်အာအဆင့်3ကကြာဆောင်ရွက်နေစေ status ကဆောင်ရွက်နေစေဖြစ်နေရပေါ့နော်အပေါ်ကအဆင့်နှစ် status ကကြာတော့ပြီးပါပြီဒါပြီးပြီလို့ပြထားရတယ်နော်အာโอเคအဆင့်3ကကြာတော့ပြန်လည်ဆောင်ရွက်မှုဟမ်ပြန်လည်တုံတက်မှုခံယူပါလို့ရေးထားတယ်ဘာအဓိပ္ပာယ်လဲဆိုတော့ဒီ YouTube ကနေကျွန်တော်တို့ရဲ့ LR channel ကတုံထားတဲ့ video တွေကကိုပိုင် creation ဟုတ်မဟုတ်အဲပြီးတော့ copyright ရှိမရှိကိုပြန်လဲတုံးသက်မှာဖြစ်ပါတယ်ပြန်လဲစစ်ဆေးမယ်ဆိုတဲ့သဘောပေါ့နော်စစ်ဆေးမှုအောင်မြင်သည်ဖြစ်စေမအောင်မြင်သည်ဖြစ်စေအခုမြင်တွေ့ရတဲ့ Gmail တွေကို YouTube ကနေဆက်သွယ်လာမှာဖြစ်ပါတယ်ဒီ mail အကြောင်းဟာဘာတွေရေးထားလဲဆိုတော့ဂုဏ်ယူပါတယ်တင့်အား YouTube ပါတနာ program တွင်ပါဝင်ရန်အတည်ပြုထားပါတယ်ဆိုတဲ့ mail အကြောင်းရာနဲ့ကျွန်တော်တို့ရှိဆက်သွယ်လာမှာပဲဖြစ်ပါတယ်ဒီစနစ်ပြွားရင်တော့ကျွန်တော်တို့ဒီ YouTube channel မှာကြော်ညာရေးစားထည့်လို့ရပါပြီကျွန်တော်ဘယ်လိုထိုင်မလဲဆိုလို့ရှိရင်အခုမြင်တွေ့နေရတဲ့ဒေါ်လာ icon လေးကို on လုပ်နှိပ်လိုက်ပါအဲ့ဒါဆိုရင်ဗီဒီယိုတွေမှာကျွန်တော်စားထည့်လို့ရပါပြီဒီစင်တီကတော့ YouTube မှာဝင်ငွေရရှိဖို့အတွက်ရှောက်လွာတင်ပုံတင်ဒီရဲ့အစင်ပါနောက်ထပ် YouTube ရဲ့ဝင်ငွေထုတ်ပုံထုတ်နည်းနဲ့ပတ်သက်ပြီး Google ADS စာရွက်အကြောင်းကိုနောက်ထပ်ဗီဒီယိုဖိုင်မှာကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်